ဒီလိုဒီလိုဘာလို့သင်္ကန်းကတ်ကြရတာကဘာလို့သင်္ကန်းတရားဟောမှာလဲတော့ဒီတော့မှာကတိသင်္ကန်းဆိုလဲကတိသင်္ကန်းဘာဆိုလဲဘာဆိုမရှားကြတော့ပါဘူးပြန်နော်အင်္ဂါတို့များရှေးကနေမကြည့်ပါဘုန်းကြီးတွေဘက်ကလိုချင်လိုဖို့ပဲရှိတယ်တော်ဝင်ကတရားမောအပ္ပကံလို့ဝါဆူရဲဆိုတာဘုရားလက်ထက်ကမှာစတာတော့ဘုပေါ့သမဏခိုင်းပေါ်ကလေးကဒီဝါဆူရဲဆိုတာအလေးအကျင့်ရှိပါတယ်နော်ဝါဆူရဲလို့ဒီမှာပြောကြတာပေါ့နော်သမဏဆိုတာကိုဒါကြီးတွေသိလားမသိသမဏဟာယဟန်နေတယ်ခေါ်တာမဟုတ်ဘိက္ခုတွေတင်မဟုတ်ဘူးเนาะပရဗိုက်တွေလည်းပါတယ်ဟာစီဝကတွေလည်းပါတယ်เนาะဒီလိုဘုရားကြီး6ဆူဆိုတာကြားဘူးမလားဟုတ်ပါဘူးเนาะဘုရားကြီး6ဆူအဲ့ဒီဘုရားကြီး6ဆူကဦးဇင်းတို့ဟိုအိန္ဒိယမှာဂျိန်းကတော့ပြည့်စုံရှိသေးတယ်เนาะတော်တော်များများလေးရှိပါသေးတယ်ဂျိန်းကဂျိန်းဘုရားကျောင်းလေးတွေတော်တော်များများတွေ့ရတယ်အိန္ဒိယမှာနောက်ပြီးတော့တခြားကိုယ်တော်တွေကတော့ပျောက်ကုန်ကြတယ်เนาะခိုင်းရလို့မကြိုက်တော့ဘာဖြစ်လို့လဲဆိုတော့နည်းနည်းဟိုလည်းစီယုံကြီးနည်းပုံရတယ်ဒါပေမဲ့သူခေတ်ကတော့သူတို့ကသင်္ကီစေဝခန္ဒီစခနာသရိယောစဆိုတာကအဲ့ဒီတိဋ္ဌိကြီး6ပါးလုံးဒိဋ္ဌိမုံတော့ဒိဋ္ဌိပဲเนาะအဲဒီဒိဋ္ဌိလို့ခေါ်ရဟုတ်လားဒိဋ္ဌိဆရာကြီး6ဦးလို့ခေါ်ဒိဋ္ဌိဆရာကြီး6ဦးလို့မှားမှားသေးတယ်เนาะအဲဒိဋ္ဌိကအယူဒိဋ္ဌိဆိုတာကသူဆိုင်ရာဆိုင်ရာသူတို့မလဲသူတို့မောက္ခတရားရှိတယ်သူတို့လွံ့မြောက်ရနော်အဲ့လိုလွံ့မြောက်ရသွားဖို့အတွက်စိတ်ကံကိုပြုလုပ်ကြရလို့ဒိဋ္ဌိရတယ်စိတ်ခံကရာသူတို့လည်းပဲသင်္ကီစေဝခဏိဇကနာသီယောသအပေါင်းအသင်းရှိတယ်နောက်ပြီးတော့သူဒိုင်းရဲ့ဆရာကြီးတွေဖြစ်တယ်ဆိုတော့တဘိုးရေသမားတွေတော့မဟုတ်ဘူးနော်အပေါင်းအသင်းနဲ့နေကြတယ်အဲကြောင့်နောက်လိုက်ဒီပုဂ္ဂိုလ်တွေနဲ့သူတို့ gain နဲ့သူတို့နေခဲ့ကြတဲ့ပုံကိုအားလုံးကိုဥပမာတမနာလို့ခေါ်ပါတယ်။ဂျိန်းကတော့သူတို့ရဲ့ယဟန်တွေကိုယတိလို့ခေါ်ရတယ်နော်။အဲဒီယတိလည်းပဲတမနာတွေပါတယ်။ဂေါတမဘုရားရဲ့ဘိက္ခုတွေလည်းတမနာတွေပါတယ်။ပါတော့ကဒီပုံကိုဘာကြောင့်ဝါဆူကြတယ်လဲဆိုဒီသဖြင့်တော့မိုးခိုတဲ့ဘောပါ။မိုးတွင်းမိုးလို့ခရီးမထွက်ချင်လို့ပထမအချက်ဒုတိယချက်ကတရားကမာရိစိုက်သူလောက်ကန်ထားတဲ့နေရာမျိုးတွေကိုဖြတ်ကျော်သွားရမှာကြောက်ဘူးဖြတ်စင်တာဒီလိုဘုရားဘာသာကြတော့အကြောင်းပြလေးတွေလာတယ်မင်းမင်းလေးကိုအကြောင်းလွှဲပြထားတာလို့ပြောတယ်နော်လေသမားတွေရဲ့စိုက်သူထားတဲ့နေရာတွေဖြတ်ပြီးရန်တော်တွေသွားကြတယ်ရှိရလမ်းမရှိကြဘူးဒီပါလေကြုံရသွားကြတယ်ဒီစိုက်ခင်ပြုတ်ခင်နေပြက်လို့ဘုရားကဝါစုဖို့ပြင်းရတယ်လို့ဆိုတာဒါဥစဉ်တို့သာသနာတော်ကဖွင့်လိုက်တာပါအမှန်ကတော့တမနာဂိုင်းတစ်ခုလုံးနဲ့အမိအချင်းဘာမှမဟုတ်ဘူးသူသူဆန်းတာမဟုတ်ဘူးမိုးတွင်းရောက်တဲ့အတွက်ချင်းရင်အောင်နေကြတဲ့သဘောပဲနော်အဲဒါကုခိရောက်တဲ့အခါကျတော့ဥစဉ်တို့ဝါစုတယ်ဆိုတာသာမန်ဝတ္တရားရဲ့ပို့ပြီးတော့ဘာဖြစ်လာလဲဆိုတော့ကုသိုလ်ကောင်းမှုတရားလို့သူများတို့မြင်လာဟုတ်ဝါဆွေကြတဲ့တန်ဃာတော်တွေကကုသိုလ်ကောင်းမှုတရားကိုလုပ်နေတယ်လို့သူများတို့မြင်လာတယ်လို့ကုသိုလ်ကောင်းမှုလုပ်တဲ့တန်ဃာတော်များကိုဝါဆုသင်္ကန်းပြုရတာလေတို့အတွက်ကုသိုလ်ကောင်းမှုပဲလို့မြင်လာတယ်အဲပြောင်းလာတယ်နော်တတိပီအမြင်လေးတွေပြောင်းလာတယ်အဲဒါလို့ပြောင်းလာတဲ့အတွက်ဒီဖြစ်မှာဝါဆိုသင်္ကန်းကပ်ပွဲဆိုတာရှိကြတယ်ဟိုမှာဒီမှာတောင်းလေးတွေတောင်းမှာနာမည်ပေးတယ်ဝါဆိုတောင်းအဲ့ဒါဟုတ်လား
သူစင်းတို့ဝါဆိုးမဲ့နေကြတော့မဲအခုကိုရင်လေးတွေရှိမှဦးစင်းတို့လည်းဝါဆိုးတိုက်တိုက်မြိုက်မြိုက်ကြီးဖြစ်ဘာဖြစ်လို့လဲတော့သူတို့မိဘတွေကဦးစင်းတို့အရင်ကလေ့ကျင့်မရှိခဲ့ဘူးနော်ဒီကိုရင်လေးတွေပေါ်ပေါက်လာမှဒီကိုရင်လေးတွေမိဘတွေကဝါဆိုးတောင်းနဲ့ဝါဆိုးပန်းနဲ့ဝါဆိုးရီအိုးနဲ့အဲ့ဒီမှာဖျောင်းနိုင်တဲ့အမွေတိုင်းနဲ့စသည်ပေါ့လေသူတို့သားလေးတွေလိုအပ်မယ်ဆိုရင်ဒီနေ့စပြားစရည်ပစ္စည်းလေးတွေထည့်ပြီးတော့အမေသူတို့ကိုရင်လေးတွေကတ်ကြတယ်ဒါဝါဆိုးတောင်းဆိုပြီးတော့အဲ့ဒီမှာဦးစင်းတို့လည်းပဲနည်းနည်းအောင်တွယ်လို့ရတော့ဘာဖြစ်လို့လဲဆိုတော့သူတို့မှဒီမှာအမေပြောင်းလို့ရှိပဲဘယ်ဦးစင်းတော့ဘယ်သူကလုပ်ပါအောင်ဟာဘယ်ဦးစင်းတော့ဘယ်သူကလုပ်ပါအောင်လဲအဲ့ဒီလိုအောင်တွယ်လုပ်ပြီးလို့ဦးစင်းတွေလည်းပဲနည်းနည်းတိုက်တိုက်ပိုက်ပိုက်လို့ရှိလာပါတယ်ပေါ့ဗျာဝါဆိုတဲ့နေရာမှာအဲ့တော့ဝါဆိုတယ်ဆိုတာဤနေရာ၌ဝါတွင်း3လပတ်လုံးဒါတရင်သုံးမယ်ပေါ့လေဤမသမိန်ဝိဟာရီဤမဒေမတံဝတ္တံဥပိ္ပိဤရင်းကိုဆိုလိုက်တာနော်ဤကျောင်းတိုင်း၌ဝါတွင်း3လပတ်လုံးနေပါ ਈ ဆိုဟောကျင်းတို့ဤမသမိန်ဝိဟာရီဆိုဤမသမိန်ဝိဟာရီဤနတ်ကြီးပြောတာကျောင်းတိုင်း၌ဆိုတော့ဦးဇင်းတို့ကအရန်အကားရှိတယ်။နမကျော်က6ဒသမ9ဧကလောက်ရှိတယ်ဦးဇင်းတို့ကြောက်နော်။9ဧကနီးပါးပါပဲ။တော်တော်လေးကျေပါလို့ကြောက်။အဲ့ဒါလေးဆိုအကြောင်းအရန်လေးကြောင်းပရဝံလေးအကျိုးနဲ့မထွက်ရဘူးဆိုပေမဲ့လို့။အာယုံမတက်ခင်မထွက်ရ။နော်။အာယုံတက်ပြီးရင်တော့ကြားလို့ရတယ်ကြာ။အရာတစ်ပါးသွားပြီဆိုရင်လည်းပဲသူကဝါပန်သွားရတယ်တတဟဗန္ဒရီပရိနိဝသိတ္တမိအရှင်ဘုရားတပည့်တော်ခொနည်းအတွင်းပြန်မမယ်ဘုရားဟောဒါကိစ္စရှိလို့ရှိရင်နော်အဲ့ဒီကိစ္စလည်းဘာလဲဆိုတော့ဓမ္မင်းစသောတေဘိက္ခုစပတ္တိတေဓာမင်းစဓာတုံနဲ့တုံတုံးချက်ညီရမယ်လို့ပြောရတယ်ကနော်ဝါထွဲမှာသွားဖို့ရှင်ဘိက္ခုစပတ္တိတုံဆိုတာယဟန်မှာလည်းပဲမိဘဆွေမျိုးရှိတဲ့အတွက်မိဘဆွေမျိုးများအမေဖေကမကြမ်းမလို့ခမီးတော်မေတော်မကြမ်းမလို့မေတော်ကြီးကပူဇင်လို့ခမီးတော်ကပူဇင်လို့ကြွားပါအောင်ဒါပဲရဲ့ဆိုတဲ့ခါမျိုးဒါမျိုးတွေကကြွားကောင်းတယ်နော်နောက်ပြီးတော့ရဝေးတကာကမားများကဒါနဝတိတခုကိုလှူဒါန်းနေလို့ရှင်ပြားကြွားပါလို့ဆိုရင်လည်းဒါမျိုးကဒါတုံးလို့ခွင့်ပြုတဲ့အရာဒါခွန်ရဲ့ချင်းကြွားကောင်းတယ်ပေါ့ဗျာနော်ဓမ္မင်းစသောတုံရှင်ဖုရားတရားတော်နာခြင်းလို့တပည့်တော်တို့ဒီလာရောက်ပြီးတော့တရားဟောပြီးတော့ဘုရားဖုရားဆိုရင်ခொနည်းရဲ့တွဲဟောပြီးတော့တရားဟောကောင်းတယ်ဆိုတာဒါဥပင်းလို့ရဲ့ဟိုရင်ဝိနည်းဥပဒေဒီတိုင်းလေးပဲဥပင်းတော့ဆရာတော်ရှိတော့ကတခါတည်းကဗကမျိုးရှင်သန္နနာနဲ့ခင်တော့တခါတည်းကသွားရတာ15ရက်လောက်ကြာတဲ့ဝါတွင်းကိုဆရာတော်ကြီးကဟိုကောင်ဘယ်သွားတော့ဒီအကြရမေးတယ်လို့ပြောတယ်နော်အေးအေးဒီနတ်မီရောက်လာတော့ကျုပ်လည်းဝါထွင်းလည်းပဲတွင်းမှန်သိမသိချင်တော့ဘူးဖြစ်ဖြစ်နေတာနော်ဟုတ်လားအဲ့တော့သွားเสียကိစ္စရှိရင်ကျမ်းမာရေးကိစ္စအစဒီပေါ့ဗျာဒါမျိုးရှိရင်တော့ဦးဇင်းတို့ထွက်ကြပြေးကြမှာပါပဲလုံးဝရင်တော့ဒီဝါထွင်းကမသွားကြမလာကြပါဘူးနော်အဲ့တော့ဒကာဒကမတွေကဝါစုသင်္ကန်းနဲ့ခုခဏလှူလိုက်တဲ့သင်္ကန်းကျုပ်ကဝေ့လာပြီနော်သူကရှောက်လိုက်တာအရှင်ဘုရားသူများလှူမပြစ်ပါနဲ့ဆိုလို့ဝိခန္ဒီမှာလွယ်လွယ်ဝေးရတာမျိုးခုဘောပင်နဲ့သင်္ကန်းတောင်းလို့ဆိုကြဘူးကြောကုန်းတော့ကချစ်ရသေးတယ်နော်သင်္မှန်ရောဧကတိရောလို့ချစ်ရတဲ့အနေရထင်အောင်ဒီသင်္ကန်းဝတ်တော့မစင်အသိလဲတော့မစင်နောက်ပြီးတော့ဘာလုပ်ရလဲဆိုတော့စိတ်ထဲကနေဒိဋ္ဌံတင်နေဆိုပြီးတော့ဣမဥဒ္ဒရသင်္ကန်းဒိဋ္ဌံမီဒီဟုတ်ကရတဲ့ငါအပေါ်ယုံသင်္ကန်းကိုဝင့်မယ်လို့ဒါစိတ်ထဲမှာတတ်မှတ်ပါ ਈ ပေါ့ဗျာနော်အဲ့လိုပဲသင်္ပိုင်လည်းပဲဣမံအန္တရဝါဒကံဒိဋ္ဌံဤအတွင်းကိုသင်္ကန်းကိုဝင့်မယ်လို့ဒိဋ္ဌံပါ ਈ ဟိုသင်္ကန်းတစ်ထည်ကဥစဉ်မပိုင်တော့ကိုမဝင့်ကိုမပိုင်တော့အဲ့ဒီသင်္ကန်းကနော်ဘယ်သူပိုင်လဲတော့ပဲပိုင်တော့လေအဲ့တော့ဘာလို့လဲရလဲဆိုတော့ဟိုမူလဝိထတဲ့သင်္ကန်းနဲ့တက်ကိုဦးဇင်းတို့ဘာလို့ရလဲဆိုရင်အဋိဋ္ဌာန်ရင်လဲချလိုက်။ဒါအဋိဋ္ဌာန်ချတယ်ဆိုတော့တိစီရိတ်တင်တဲ့ပုဂ္ဂိုလ်
သာမန်ပုဂ္ဂိုလ်များကြတော့ပရိခါရဆောလာတဲ့ပရိခါရဆောလာဆိုတာအဲ့ဒီသင်္ကန်းကိုဒီဝိယုံချင်းမပြုတော့ပါဘူးပေါ့ဗျာတန်ခါတစ်ပါးဒီမှာတပည့်တော်ဒီသင်္ကန်းကိုဝိယုံချင်းမပြုတော့ပါဘူးဒါမှမဟုတ်ကိုယ်စိတ်ထဲနေတာအတိတ်ဒီဒိဋ္ဌံပြုဣမံစီဝရံပရိခါရဆောလံတိဒိဋ္ဌာဝိဩဤသင်္ကန်းကိုကြံတဲ့ဒီမှာဝိဘုံမဟုတ်ဘူးနော်ကြံတဲ့ပရိခါရအတွက်အသုံးပြုဖို့ဒိဋ္ဌံပါဤဆိုသူအေးခဲခဲအိမ်လို့ရကလကလုပ်လို့ရနော်အဲ့လိုဒီခင်ဗျားတို့တို့တို့သင်္ကန်းဝဲရတာလော်လယ်လေးမဟုတ်ဘူးနော်ဝိနည်းရဆိုတော့ရှုပ်ပါတယ်အဲ့လိုမလုပ်ဘူးဆိုရင်ဘာဖြစ်လဲဆိုတော့အာဘတဲ့နေအာဘကတာမန်အာဘမဟုတ်နေတဲ့ကြီးအာဘဟုတ်နော်ဣမံစီကရံတုံရှာနေတိဇိမိဆိုပြီးတော့ဥစဉ်လို့အဲ့ဒီအဋ္ဌံမတင်တဲ့သင်္ကန်းဝိကပ္ပအေပရိကရဆောလာမလုပ်တဲ့သင်္ကန်းဆိုရင်ဟာယဟန်တပါးကိုဒီသင်္ကန်းကိုအရှင်ဘုရားအစွန့်မာယူလို့ရတယ်နော်နေတဲ့ကြီးစွန့်လိုက်ရတယ်စွန့်လိုက်ပြီးမှအာဘကိုဒေသနာကြားအခုကိုယ်တော်ကတဏှာရင်ပြန်ပြီးမပြီးလို့ယူတော့လေခံရောပဲအဲ့တော့ဒီနေ့ကတော့ဒါပေမဲ့ပြန်ပြီးကြမှာပါအေးဒီလိုလုပ်ငန်းလေးတွေတော့ရှိတာပြောပြတာကိုတော်တွေအကုန်လုပ်ကြတယ်လားလို့ဆိုတော့သာနာကသာသနာပိုင်ကဆိုင်လုပ်ချင်မှလုပ်ပါပြောရဲအဲ့ဒီတော့ခင်ဗျားတို့ကျန်းနန်းနာလေးကဲဘာလို့သင်္ကန်းထူတဲ့ပုံစံတွေလဲဆိုပြီးတော့ကိုသူသင်္ကန်းအစီရင်လေးနဲ့ညီအောင်တော့ဝစ်လာတာပဲလူနဲ့လိုက်မလိုက်တော့မသိဘူးပိနေရင်ရောကောင်းပါတယ်အရောက်ကြိုက်ပါနော်ဒါဝါစုအကြောင်းလေးချုပ်ပြောပြပြီးအောင်လို့နော်ကုသိုလ်ကတော့ရပြီလို့ထားလိုက်စိတ်ကြည်နူးတာဟာကုသိုလ်စိတ်ကြည်လင်တာဟာကုသိုလ်နော်ဟုတ်လားအေးအဲ့ဒါလည်းပဲမှမှတ်ရည်တည်းကမေခွန်လေးကလာနေတယ်ဥတီမောင်ဆိုတာဘုရားမောင်ရောက်ခသူကလည်းပဲအောက်ပိုင်းမတန်တော့ဦရှဲလေးနဲ့သွားနေတာအခုကသူကပြည့်စင်စိတ်ပေါ့နော်ပြေမယ်လို့ထင်တဲ့ကူမသေးပဲနဲ့ကြံနေတာအဲ့ဒါသူကဘာဘေးထားလဲဆိုတော့ဆက်ကူကလည်းနွန်းတွန်းတော့ခဲရံကလည်းညံတန်တန်ရေခါမဲ့ပုဂ္ဂိုလ်ကလည်းမျက်လုံးကမွဲအင်္ဂါ၃ချင်းနဲ့ညွှတ်ချုပ်ဒီစားကိုဘယ်လိုလုပ်ဖို့အမှန်ကမသိဘူးတဲ့ကုလည်းကြည့်ရုံလေခဲရံကလည်းရှိကခွေးမိလို့ဆိုရင်တော်တော်နဲ့သိတယ်ဘုရားခဲရံနဲ့ဘုရားမောင်ဘုရားနဲ့ကောက်ချစ်လာမှမသိဘူးနာဟာလားပြီးပါဘာမှတော့တူတူသားသားတော့မဟုတ်ပါဘူးဗျာ။ဘာကြီးတင်မောက်အမေးပါတယ်နော်။သူမေးတာကတိဝီမုတ်တိနှစ်တန်တိတုခသုံးအမတတဲ့။အဲ့ဒီဟာအဘိဓမ္မာတူကလားတဲ့နော်။ဆိုတော့ပါဠိတကလုံးနေပြီဗျာနော်။မုတ်တိလည်းလွတ်မြောက်ခြင်းပဲဝီမုတ်တိဆိုတော့နည်းနည်းပြောချင်ပြောမယ်အထူးလွတ်မြောက်ခြင်းဆိုပါဠိမှာဝိဒ္ဓရာကထူးတယ်လို့လည်းအဓိပ္ပာယ်ရတယ်လို့အထွေထွေအပြားပြားလို့လည်းအဓိပ္ပာယ်ရတယ်နော်ဒါတော့ဒီနေရာမှာတော့ထူးတယ်ကောင်းပါအထူးလွမြောက်တယ်လို့ပြောမယ်ပေါ့ဗျာနော်ဝိမုတ်ပြီကွာအဲဘယ်ကလွတ်ထားလဲလို့မေးမယ်အဲကျုပ်တို့ဝိမုတ်တိယတာလို့ပြောထားတယ်နော်ဝိမုတ်တိယတာမလွတ်တဲ့လူကအဲ့ဒီအရာသာမသိဘူးနော်နည်းနည်းလွင်တော့နည်းနည်းသိမှာပဲဆိုတော့ဦးဇင်းတို့တန်တိဒုက္ခလေးနဲ့နည်းနည်းလေးရှင်းကြည့်မယ်ဘာမထူးတော့မထူးပါဘူးနော်တန်တိဒုက္ခကိုဦးဇင်းတို့ဘယ်လိုဘာသာပြန်ရလဲငြိမ်းအေးမှုချမ်းသာနော်ငြိမ်းနေပေါ့ဗျာနော်ဦးဇင်းဒီကသုံးတာငြိမ်းနေနဲ့ငြိမ်းနေနဲ့မတူဘူးလို့ပြောခဲ့ဘူးတယ်နော်အဲဒုက္ခမှာဟာပဲကုသမောဒီပါလေဒုက္ခမှာ၃မျိုးရှိတယ်ဗျာနော်ကာမဒုက္ခဇာနဒုက္ခဝိမုတ်တိဒုက္ခတတိဒုက္ခဒါပဲပေါ့ဗျာနော်
ကာမဒုက္ခဘုရားကန့်ကွက်သလားနော်အဲ့ကမဟုတ်တူလောကီမှာနေတဲ့ပုံစံတွေအတွက်ဘုရားချမ်းသာလေးမျိုးဟောတယ်အဋ္ဌိဒုက္ခမှတ်တာနော်အဋ္ဌိဒုက္ခဘုရားကျွတ်တူစီးစိမ်ဥစ္စာနဲ့ပြည့်စုံအောင်ရှားပွေးပြီးနေနိုင်တာငါမှာဒီပစ္စည်းရှိတယ်လို့ဆိုတာကြီးဟာချမ်းသာခြင်းတစ်မျိုးပဲဒါကာမဒုက္ခထဲမှာနော်နောက်ပြီးတော့ပရိဘောဂဒုက္ခဘောဂဒုက္ခနော်ပရိဘုံဇနဒုက္ခရှိလာတဲ့ပစ္စည်းလေးကိုသူအချိန်ကအားလျော်စွာနေရာအားလျော်စွာအခါကာလအားလျော်စွာသုံးတတ်ဆွဲတတ်တာသုံးလို့ဆွဲလို့ရတာလည်းပဲဒါပရိဘောဂဒုက္ခနော်ကာမဒုက္ခတဲ့မှာခိုင်နောက်ပြီးတော့ကာမဒုက္ခတဲ့မှာအနဝိဇ္ဇဒုက္ခအဲ့ဒါဆိုအေးအာနန္ဒဒုက္ခအရင်လာမယ်နော်အာနန္ဒဒုက္ခသူစင်းလို့ယဟန်တန်ကတော့မြတ်တိမ်ထဲရောက်တဲ့အခါယဟန်လောင်းကိုမေးရတယ်ဟိုဆုံးမတဲ့ပုဂ္ဂိုလ်ကအာနန္ဒောတိငါရှင်ပြင်းလောင်းအာနန္ဒောကျွေးပြီးမတင်တန်ရှင်းစင်သည်အတိဖြစ်ပါ၏လောတဲ့နော်ကျွေးတင်နေတဲ့ပုဂ္ဂိုလ်ယဟန်ခါမပေးရဘူးကျွေးရှိနေနော်ဟုတ်ဦးရင်ပြောပါရဲ့ဒီလိုသွားသွားတဲနေတဲ့အောင်ဒုက္ခဒီမိုးပြန်လို့ကြောက်တကယ်ရိုးတဲ့ပုဂ္ဂိုလ်ဒုံလဘကဒုံလဘကလည်းရိုးဘုန်းကြီးကလည်းရိုးတဲ့အဲကြောင့်နဲ့ဘုန်းကြီးကမေးတဲ့ပုဂ္ဂိုလ်ကမေးရောငါရှင်ပသိန်းလောင်ကျွေးပြီးမတင်တာချင်းဆင်ရလားဆိုတတိတော့ကျွေးလို့ရှိသေးတယ်ဘုရားတော်ကတော်ပြီဘုန်းကြီးကပါထိတ်ကောင်းမင်းအဲ့ဒီကျွေးသွားစားဦးအဲ့ဒါမကြည့်မကြည့်မင်းငါယဟန်ခံပြီလို့မရဘူးပြီးပါလေရောယဟန်ခံတဲ့ဟိုကမောဖမဲ့ပုဂ္ဂိုလ်တွေဘာတွေရောနေလေရတာကြာယူရဲ့နော်သိနေမှာဦးစင်းတော့အဲ့ခစ်မိတယ်ဘယ်လိုပြောရလဲဟေးကျွေးပူမဖြစ်စေနဲ့ကျွေးကြီးတွေကတော့ရှိမှာပဲနော်ဒီကျွေးပူမရှိပြီးတာဘာဖြစ်ဒီကကျွေးကင်းဖို့ဆိုတာလွယ်တာမဟုတ်ဘူးနော်ကျွေးပူဆိုတာဘာကြောင့်လဲကျွေးပူဆိုတာဘုရားလက်တဲ့ကုထုံးကယဟန်နေတကယ်ဘုရားသာသနာတော်ကြီးဟာလူမိုက်တွေလူပြင်းတွေလူဩဒနာတွေခိုးကိုရကြီးလို့တခါတည်းဖြစ်ဖြစ်နေတာရှိသေးပြန်နော်ဟုတ်လားအဲ့လိုလဲဆိုတော့ကျွေးတင်တဲ့ပုဂ္ဂိုလ်ကဘုရားသာသနာနဲ့ဝင်လာတာကျွေးရှင်ကြောက်လို့အော်ဘုရားကကျွေးမထားနိုင်ဘူးကျွေးမထားနိုင်လို့သူဆုံးကတွေ့တယ်ဆုံးကတွေ့တော့ကျွေးရှင်ကမြင်ရောမြင်တော့နောက်ကလိုက်တာဟုတ်လားကိုတော်ကျွေးပေးခဲ့လေကျွေးပေးခဲ့လေဆိုတော့ဒီရရဗုဒ္ဓဘုရားရှင်နာပေါ့ရောခါမင်းတို့ကျွေးတင်တော့ညာခံမပြေးကြနဲ့နော်အဲ့လိုပဲတချို့ဟိုမင်းခါသားယောက်ျားလို့ခေါ်တယ်မင်းမူဒန်းနေပေါ့ဗျာဒီကိဆိုရင်တော့ဟိုဒီရရမူဒန်းပေါ့နာခသားတွေပေါ့ဟုတ်လားအဲ့လိုပုံကိုယ်တွေကလည်းဘယ်လိုပဲတစ်ခါကျရင်ဟိုမင်းဒီမင်းနိုင်ကြောက်တော့သာသနာတွေဝင်လာအဲ့ဒါရှင်မင်းကဘာပြောလို့အေးအမတ်ကြီးတွေကတိုင်နေတယ်ဘယ်လိုလုပ်ရမလဲဆိုအာကမောဖတ်ပြီးတဲ့ကိုတော်တို့ရှာဖြတ်ပြီးတယ်ဒီနေ့တားလေးတော့မှနောက်တော့ရှာတော့လည်းမဖြတ်ကြပါဘူးလာလျှောက်တယ်ခင်ဗျာအရှင်ဘုရားမင်းမူရများတော့ရဟန်းခံမပေးပါနဲ့ဆိုတော့မင်းမူသားဒီတော့မေးရတယ်ဒုံလဘတွေကလည်းမင်းမူရနေကများတာဟုတ်လားမင်းတို့အခွင့်ယူရတာသေချာလားလို့ဟုတ်လားအခွင့်ယူခဲ့ရင်တော့လွတ်တယ်ပေါ့ဗျာနော်အဲ့တော့အာနန္ဒဒုက္ခလောကကြီးမှာကျွေးမတင်ရင်ချမ်းသာတမျိုးပါပဲနော်ဒီခေတ်ကရှားပါတယ်ဗန်ဒီကတော့ကျွေးပြီးပြီးစူဝါလုခိုင်းတာနော်လုတ်ပါဟုတ်လားဘာဖြစ်လို့လဲအတ္တိဒုက္ခနဲ့ပြည့်စုံလို့နောက်တစ်ခုကအနာဝိဇ္ဇဒုက္ခတွေပါနော်ရကွယ်အလိုက်မြို့ရွာအလိုက်နိုင်ငံအလိုက်သတ်မှတ်ထားတဲ့မလုံရမကန်ရမယ်ဆိုတော့စီကံဦးလေးလို့ရှိတယ်ပေါ့နော်အဲ့ဒါလေးတွေကိုကိုကအပြစ်ကင်းအောင်နေနိုင်လို့အပြစ်မရှိဘူးဆိုရင်လည်းချမ်းသာပါပဲဒါကာမဒုက္ခပါဟမ်ဇာနဒုက္ခဆိုတာကကျွန်မတို့တို့နည်းနည်းလေးတော့ဒီနန်းလေးကိုဝိပင်ကြောင်းလို့10မိနစ်တရားအထောက်အမလို့လုတ်ပြလိုက်ဦးမှာဒီမှာနောက်ရနောက်ဦးဖို့တယောက်မှလာမှာမဟုတ်ဘူး
มันรู้เบาละรู้เบาละกูใส่ปีญญาณเลวกูอ่ะกูตบอจาไปซึนซ่าเนี่ยเนาะกามกุญอาจารย์แล้วไม่เบาอกุตุอาจารย์แล้วไม่เบาใส่ปีญญาณเลวพอมาจีน่าไปแล้วซึนซ่าနေတယ်ตုံးตะနေတယ်วันเหมี่ยวနေတယ်နှိမ့်แตกနေတယ်ฉันนาနေတယ်ไอ้อะမျိုးนี้กูโนฌานะทุกข์ขอราวะเนาะตันติทุกข์จากามทุกข์แล้วไม่รู้ดอกฌานะทุกข์แล้วไม่รู้ขันธ์ล้างบ่มาไม่สิหรอกนะเอราရှင်พุทธิละมีရှင်ตากุฏิยะกูตันติทุกข์มาเด้ทุกข์นี่ต้องถ่าบาเลยเวทนาตบบาเลยโหล่ะบาพี่ลูกไอ้เนี่ยมาตันติทุกข์นี่ต้องถ่าเลยไอ้นี่เวทนากินเนี่ยตบกูเว้ยตันติโตต้องถ่าดาบาเนาะใช่มั้ยทุกข์ลูกต้องทําอยู่มั้ยดีทุกข์ก็ขันษาได้ทุกข์หมดป่ะขันษาหมู่แม่นี่ล่ะนี่กูเว้ยทุกข์นี่คือว่าแล้วตันติทุกข์อะไรบ่าวิมุตติทุกข์วิมุตติยตะสมมุติขันษาหมู่แม่ผิดปอล่ะยตะนี่เนาะเสียก็หนีไปแล้วยตะ6ข้อก็ขันษายะตะหนูမျိုးไม่หมดแค่เนี่ยอยตะกินနေได้ยตะนี่กูเว้ยวิมุตติยตะนี่ขอเลยหมดป่ะเนาะขันธ์5หมู่กินနေတဲ့ချမ်းသာလေးကိုပဲတန်တိဒုက္ခလို့မှတ်ပါဒါပါပဲเนาะအမတ္တဆိုတော့အမရိတ္တဆိုဒီဥပ္ပေနတက္ကတဆိုကလုံးကလာပါတယ်အမရိတ္တဆိုတာမသေးခြင်းလို့ပြောရအောင်เนาะမသေးခြင်းဆိုတာတမန်တို့ဘာလို့သေးနေတာလဲဒါလေးမင်းနော်မတ္တဘာကြောင့်ဖြစ်နေလဲလို့ဆိုတာမတ္တဖြစ်နေတာသေးခြင်းကိုကြောက်လို့မတတ်ဖြစ်နော်မသေးတဲ့လူကဘာဖြစ်မကြောက်တဲ့လူကမကြောက်တဲ့လူကမသေးဘူးအသက်ရှင်ရသွားလဲသူကသေးတာမဟုတ်ဘူးမကြောက်တဲ့လူကနော်အခုဘုရားဗျာရှင်ကုသနာယုံမှာနော်မာလာမင်းတို့ရဲ့ဒီအင်းကြီးဥယင်ကြီးထဲမှာအခုလည်းဟိုဒီနိဗ္ဗာန်ရုပ်ထုတော်ကြီးထုထားပါလေမြောက်ကဘောင်းပြီးတောင်းပဲချီပြီးလို့ပြောနော်အဲအင်းကြီးမင်းတို့မရှိပါဘူးအဲဂျပန်ကအစောင်းဖြောက်ပြီးတော့မပြိမ့်တော့ဘူးဇီဒီနဲ့လှုပ်ပြီးသွားတယ်အဲဒီထဲမှာအင်းကြီးမင်းတို့ရှိတယ်ဒါသူပြိမ့်နိဗ္ဗာန်ဆန်တယ်လို့ဆိုတာလေးရှူလာရက်တော့တာတကယ်လို့သူကပေးရမှုဘူးနော်အမတ္တဆိုတာအဲ့ဒီသဘောပဲမတ္တပေးတယ်ဆိုတာကကြောက်တဲ့လူတွေအတွက်မတ္တဖြစ်တယ်ဒါပဲဟုတ်လားဒါလေမရဏပိဒုက္ခဆိုဒီသဘောပဲမရဏဟာသိသွားရင်ဒုက္ခမဟုတ်တော့ဘူးဒုက္ခမဟုတ်ရင်ဘာကြောက်เสียရှိတော့လဲအဲအမတ္တဆိုအဲ့ဒီသဘောပါနော်ပြည်ချင်းငုံမကြောက်တဲ့လူတွေအတွက်လောကဝဟာရအရာသိတယ်လို့ပြောပြမယ်လို့သူတို့ဟာသိတာမဟုတ်တော့ပါဘူးနော်ဒါဘုရားဘာပြောလဲတိဏ္ဍမာတနာဣစီနာပြိဋိဘယိတာမိ3ละจုံလို့ရှိရင်ငါပြိဋိဘံပြီးတော့ပြေးတယ်လို့ပြောတာပေါ့เนาะငိမ့်တော့မယ်ငါခန္ဓာဇတ်သိမ့်တော့မယ်ခင်ဗျားတို့တို့ခန္ဓာရှိနေသေးတယ်เนาะခန္ဓာရှိနေကျွေးနေရတာအရသာမတူဘူးလားလို့သားနေရတာအသက်ရှင်နေရတာလေးကိုကခင်ဗျားတို့တို့အတွက်လူဘဝဖြစ်ရကျွတ်နေတယ်လို့တွေ့တာเนาะဒီခန္ဓာကြီးကိုထိန်းချောင်းနေရတာအဲ့တော့စားလိုက်တယ်ရေတောက်လိုက်တယ်ဝေရှူလိုက်တယ်အသက်ရှင်နေတယ်ခန္ဓာကိုဖွဲ့စည်းထားတဲ့အရာတွေကဘာတွေလဲ။နော်ကျုပ်တို့ခန္ဓာကိုယ်ကိုကြည့်လိုက်ပါ။ဟိုသိပ္ပံကပြောပါဘယ်တီးရီးယားတွေရှိလဲ၊ဘိုင်းရက်တွေရှိလဲနဲ့နော်။နော်။ပြောတဲ့အနေနဲ့ခင်ဗျားတို့ဂျိုင်းပူကြည့်ပါ။ဟုတ်လား။ဂျိုင်းပူကြည့်နန်းကြည့်ပါ။သိပ္ပံကဘာပြောမလဲ။အဲ့ဒါဘယ်တီးရီးယားတွေကြောင့်။ပိုးတွေခင်ဗျားတို့ကျုပ်တို့ဂျိုင်းနေမှာ။နော်။အဲ့ဒါလို့ဟာတွေခန္ဓာကိုယ်တစ်ခုလုံးမှာရှိနေတာ။ရှိနေတော့ကျုပ်တို့စားတယ်လို့ဆိုတာဟာသူတို့လည်းစားကြတယ်ခန္ဓာကိုယ်ကိုအကျိုးပြုအောင်ထောက်ပံ့ပေးတဲ့ပိုးတွေရှိတယ်လို့ခန္ဓာကိုယ်ကိုဖြည့်ဆည်းတဲ့ပိုးတွေလည်းရှိတယ်ဟိုတနေ့ကတောင်းမှဂျာနယ်လေးတွေ့လိုက်ရသေးတယ်ပုံကိုယ်တရားမျက်စိတွေကနေပြီးအချီကျိုးပင်လောက်ရှိတယ်ဗျာတညိုလောက်တော့ရှိလိမ့်မယ်မျက်စိတွေကထွက်လာတယ်တန်ကောင်းဘာလို့ကျုပ်တို့ခန္ဓာကိုယ်ထဲမှာတန်ကောင်းတွေဘယ်လောက်ရှိမလဲနော်စားလိုက်တဲ့ဒီဒီမှာဥည်ထဲမှာတန်ကောင်းလို့ရှိတယ်နော်တကယ်ကိုရှိတာဟုတ်လား
အဲ့ဒါတွေမကြည့်ဘူးမို့လားလို့သေချာကြည့်တာမျက်နှာလေးတွေမှန်နေကြည့်တာငါသားတယ်ဒီတဲ့အရာမစင်းစားဘူးဟုတ်လားဘယ်လောက်ဒီခန္ဓာကိုယ်ကြီးကတခါတည်းကကြတော့ဘုရားကိုပုတိကာယပုတိကာယနဲ့ဟိုကမ္မထမ်းတရားတွေရှိလာဟုတ်တော့ဟုတ်တယ်လို့ပါပဲနော်ဒါပေမဲ့လို့အဲ့တော့ကြောက်ရမယ့်ဟာတော့လည်းမဟုတ်ပါဘူးတာဝန်ရရလာပြီမိဘနှစ်ပါးပြေးလိုက်ပြီမာတပိဋိကတံဘောဖြည့်လာဖြည့်လာပြီးတော့မသေးမချင်းတော့ထိန်းရမှာပဲထိန်းနေတယ်တာဝန်ဘလောက်ကြီးတယ်လေလို့ဆိုတာလေးကသမေတ္တနစားဖို့အတွက်ခင်ဗျားတို့တို့ဘလောက်ချက်ချင်းပြုတ်ချင်းဘလောက်ကြားတယ်လေနော်ခင်ဗျားတို့တို့ခန္ဓာကိုယ်မှာဝှေ့ထားတဲ့ဝေစားလေးတစ်ခုအတွက်စက်ရုံပေါင်းဘလောက်ကနေပြီးတော့လှည့်ပလာတာလေဒါမျိုးလုပ်ကြည့်နော်မသက်သာဘူးဟုတ်လားအဲ့တော့နောက်ဆုံးခန္ဓာကိုယ်ပြည့်ရတဲ့ပစ္စည်းတွေအတွက်ပါခင်ဗျားတို့တို့မှာနေရာဌာနလောက်ပြန်ပြရတယ်ဆိုတဲ့ဟာလေဆိုတော့သေချာကြည့်လိုက်ရင်တော့သဘေသင်္ခါရဒုက္ခကြီးကဟုတ်တယ်လို့ယူရနော်ဒါပေမဲ့လို့လန့်တော့မလန့်ပါနဲ့လန့်ရင်လည်းပဲအဆုံးရောက်သွားမယ်နော်ကြောက်ရင်လည်းပဲဘာဖြစ်လဲဒေါသဟုတ်လားညနှိုးနေရင်တော့လောဘအေးတာပဲကြောက်ရင်လည်းဒေါသညနှိုးနေရင်လည်းလောဘတာဝန်ဟိုတရားရထိမ့်ပြီးရင်တစ်ချိန်သူသွားမှာပဲလို့သိထားရင်သိတာမဟုတ်ဘူးနော်ဘာဖြစ်လို့ခင်ဗျားတို့ကျုပ်တို့သိတယ်ဆိုလေရှူရသွားတာကြီးသိတယ်လို့ပြောလိုက်တာနော်ဘာဖြစ်လို့ကြောက်တာလဲခဏခဏမွေးရတာနော်သေတာကိုကြောက်တာလားဘာကြောက်တာလဲလို့မွေးရင်ဘယ်လိုဖြေမလဲနည်းနည်းလေးပြောကြည့်ရအောင်ကြောက်ပြောပါလေခင်ဗျားတို့တို့အခုအိုးလာပြီနော်ခင်ဗျားတို့တို့အိုမှုနဲ့တော့နေတိုင်းပေါင်းသိနေရတာနော်အခုထိုင်ရင်လဲအိုရက်ပဲသွားတာနော်ကိုယ်ရနဲ့ရင်းနှီးနေတော့ကတငယ်ချင်းလိုဖြစ်နေပြီကြောက်အောင်မသိတော့နော်ဆံဖြူလည်းမကြောက်ရဘူးသွားတွေ့သွားကြရင်ဘာဖြစ်လာလဲသူကဖြာရီခေါ်နော်ဖြာရီခန္ဓာကိုယ်မှာဒူးနာလာပြီဆိုရင်ဘာလဲဖြာရီနော်ခါကြိုက်လာပြီဆိုရင်ဖြာရီမျက်စိနာနာလာပြီဆိုရင်ဖြာရီအဲ့ဒီခါကျတော့ဘာဖြစ်လာလဲဆိုတော့ခန္ဓာကိုယ်မှာကွက်ပြီးတော့ယောဂပုံနဲ့ကိုခန္ဓာကိုယ်ကိုခုခံကာဝေးပြီးအတ္တိပါဒီတွေနဲ့တိုက်ကြခိုက်ကြတယ်နော်တကယ့်စစ်ပွဲပဲဗျာဒီကတော့တကယ့်စစ်ပွဲပဲဗျာနော်ဒါပေမဲ့လို့အဲ့ဒီယောဂကြာလာတဲ့အခါကျတော့ဟုတ်တယ်ဗျာဒီတရားကဘာဖြစ်သွားလဲရိုးသွားတယ်နေလာခန္ဓာရှိသွားတယ်နော်ကဲအခုထိုင်နေတဲ့ပုဂ္ဂိုလ်အားလုံးကျုပ်နဲ့တကောပုဂ္ဂိုလ်အားလုံးဘာသူများသိဘူးပဲလေဘုရားမသိဘူးပြန်နော်မသိတော့လန့်ဟုတ်လားမှန်ကတော့အသက်သာဆုံးကိစ္စဇရာလောင်လည်းမဆိုးဘူးဗျာဒိတောက်လည်းမပြင်းထန်ဘူးဘာမှမဟုတ်ခင်ဗျာဒီကနေ့ယုံလားရွယ်လားလို့ဆိုမရဏဒုက္ခမဟုတ်ဘူးဘာလို့အဲ့ဒါဗျာဒိဒုက္ခတွေနော်အဲ့ဒီဗျာဒိဒုက္ခတွေငြိမ်းအောင်ဘယ်လိုလုပ်ပေးလိုက်တာလဲဆိုတော့ဟုတ်နှလုံးလေးကအဆုတ်ကလေးကနော်လေးမရှိတော့ဘူးနှလုံးလေးကသူ့ဘုံမပေးတော့ဘူးသူတို့အလုံးမလုပ်လိုက်တော့ဘူးနော်သူတို့ငြိမ်နေလိုက်တာလေးနဲ့နော်သူတို့ခန္ဓာကိုယ်တစ်ခုလုံးမှာဖြစ်နေတဲ့ယောဂါတွေကုန်ပြောက်ဘယ်တော့ကောင်းလဲပြောက်ချင်းစိတ်လည်းမပေါက်ပါနဲ့ဦးဆိုလိုတာကမရဏဆိုတာမတ္တဆိုတာကြောက်တဲ့လူတွေအတွက်ပါအမတ္တဆိုတာမကြောက်တဲ့လူတွေအတွက်သိခြင်းမရှိဘူးနော်ဒီသဘောပြောတာပါနော်ဒါကြောင့်သူမေးတဲ့တည်းရပါလေဝိမုတ်တိသတိဒုက္ခအမတ္တအဲဒီသုံးမျိုးဟာကျွန်တော်တို့ကျုပ်တို့တစ်ဖြည်းဖြည်းရအောင်ကြိုးစားအားထုတ်ရမယ့်အရာတွေပါကဲဆက်ကြပါနော်နောက်ရှိသေးတယ်မေးခွန်း